ဒီနေ့ကတော့ဟိုပါပေါ့နော်ရှင်ရောကဒီတိရိရွှေစင်မှာလည်းအမြဲတမ်းရှင်ရောဝယ်တဲ့ကစတမာလည်းဖြစ်တယ်ပြီးတော့ဒီကမယူရိုကလည်းလမ်းပြီးတော့ဖိတ်တာကြောင့်ရှင်ရောတက်ဖြစ်တာပါဒီမယူရိုဒီဖွင့်တဲ့တိရိရွှေစင်ရွှေဆိုင်ကြီးပေါ့နော်တကယ်ကိုစေတနာကောင်းကောင်းနဲ့တကယ်လူတွေပေါ်မှာတကယ်စေတနာထားပြီးလုပ်ပေးတဲ့ဒီဆိုင်ပေါ့နော်ဒီတဲ့အစာပေါင်းများစွာအောင်မြင်ပြီးတော့ အများကြီးဒီထက်ကြီးရဲ့ဆိုင်ကြီးပေါ့နော်ဒီမှာနိုင်ငံနဲ့အများမဖွင့်နိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်ဒီနေ့ပွဲတဲ့ fashion ကတော့ဒါဒီဇိုင်နာကိုဝင်းကိုစီစဉ်ပေးလို့ဟိုရှင်ဝစ်လာတာပေါ့နော်မိတ်ကပ်ကတော့ Kevin ဝေရန်လင်းပေးပါပါအရှင်ကနည်းနည်းတော့ကြီးများတယ်ပေါ့နော်ဒါကတော့ဒီဇိုင်နာနဲ့ကိုနက်တာမြင်ပြီးလို့ဒါကိုရှင်ကတော့ဒီလိုပုံစံဒီလိုပုံစံလေးလိုချင်တယ်ဒီလိုလေးလုပ်ပေးပါပေါ့နော်ဆိုတော့တစ်ခါတလေသူလုပ်ပေးတဲ့ဟာလေးပေါ့မှာဝစ်တဲ့တာလေးရှိတယ်ဒါကတော့ နှစ်ယောက်တိုင်ပင်ပြီးတော့ဝတ်ဖြစ်တာပေါ့နော်ဒီချော့ကားလေးတွေတို့ဒီ ครอสคัตตาလေးတို့ဆိုရင်တော့ဒါရှင်ရောကလုပ်လေတော့ဆိုသူစချုပ်ပြီးတော့ဒီလို V shape ကြီးအတိုင်းဆိုတော့လေရှင်ရောကနည်းနည်းဒီနားပြည့်တဲ့ချိန်ကကြတော့လူတွေအရန်အမြင်ရိုက်မှာဆိုလို့ဒီလိုမိုးလေးထက်လိုက်တာပေါ့နော်အဲ့တော့နှစ်ယောက်တိုင်ပင်ပြီးတော့ဝတ်ဖြစ်တာပါဒါပေမဲ့နည်းနည်းကိုဝင်းကိုလည်းဒီကနေပဲဟိုရှင်ရောအမြဲတမ်းပေါ့နော်တီးခံပြီးတော့ရှင်ရောကြီးကြားသမျှကိုလုပ်ပေးရအတွက်အရ
ဆိုရင်အိုက်ပွဲမတက်ဖြစ်တော့ဆိုတော့စီးဖြစ်တယ်ပေါ့နော်မနိုင်ပြောရဲဆိုတော့ဒီဝစားလေးကသူစစင်ပေးထားတယ်ကြားလာပြီဆိုတော့ရှင်နှမျောလို့ဆိုထုံမွေးဖြစ်တာသူလုတ်ပေးထားတာဟောလာတော့ရှိပြီ3လ4လလောက်တော့ရှိပြီတနေ့အဲ့တော့ရှင်မွေးဖြစ်တာပေါ့နော်ဆိုတော့အခုဒီပွဲလေးနဲ့တိုက်ဆိုင်ပြီးတော့ဒီလိုအချိန်မှာဒါထုံမွေးဖြစ်တယ်ဆိုတော့ပြင်ဆင်မှုအချိန်ကကြောက်ဟိုရှင်ကအဲ့လို happy တိတ်မပြင်ဆင်ဖြစ်ဘူးဘာလို့လဲဆိုတော့အရင်ပြင်ဆင်လိုက်တယ်ဆိုလဲလေလက်ရှိချိန်မှာဒါခစ်စားနေရဆိုရင်နောက်တစ်လဆိုဒါခစ်စားချိန်မှာစားတော့မှာပေါ့နော်ဆိုတော့ရှင်ကအဲ့လိုမျိုးတိတ်ပြီးတော့လုံးလေးတော့မရှိဘူးချက်ချင်းခေါင်းထဲမှာပေါ်လာတာကိုချက်ချင်းထားပြီးတော့ဝတ်တဲ့ဟာမျိုးကိုကြိုက်တယ်ပြီးတော့အခုချက်ချင်းလက်လက်ဆက်ဆက်ရတဲ့ဟာကိုပို့ပြီးတော့အစ်စ်လိုခံစားအဲ့တော့ရှင်ကအစ်စ်ကြိုက်တော့ဟိုအဲ့လိုမျိုးပေါ့နော်ဟိုအရင်ကြီး heavy တော့မလုပ်ဖြစ်ဘူးဒါပေမဲ့ချစ်ချင်းမမပွက်တက်မဲ့ဟာဆိုရင်တော့ချိုးလောက်ရတဲ့ဟာရယ်ဆိုတော့ချိုးလောက်တာပေါ့အရန်ကြိုက်နေအခုဒီကပိုင်းအနက်ကြိုက်တယ်ဒီလိုဒီတရားဆိုလဲအနက်ကိုမှခဲဖောက်တဲ့အရာလေးပေါ့နော်ဆိုတော့အနက်ရောင်တွေကိုအရန်ကြိုက်နေတယ်ပေါ့ဆိုတော့ကိုယ်လည်းအသာတဖြည်းဖြည်းနဲ့နက်နက်လာတယ်ဆိုတော့လေအနက်ရောင်တွေကိုကြိုက်တယ်ဟောအရင်တော့ကတော့ရှင်ရောလည်းမကြိုက်ဘူးတလားအမှန်တိုင်းပြောရလေအရင်တော့ဆိုရင်တော့ရှင်ရောလည်းဟို fancy လှလှလေးတွေကိုကြိုက်တာကိုမသိခင်ရပေါ့နော်ဒါပေမဲ့တကယ်ကတော့လေ fancy လှတာလှတာဒီလဝရဏအစ်စ်တေကိုဝတ်လိုက်တဲ့အချိန်မှာပေါ့နော်လှရဟာဘာနဲ့မှလဲလို့မရအောင်ရှင်ရောဆိုအခုနောက်ပိုင်းလေအဲ့လိုလဝရဏတွေအရန်ကြိုက်တတ်နေရယ်အရင်ကြိုက်တဲ့နေတော့အရင်ပတ်စံကုန်တယ်ပေါ့နော်ဒါပေမဲ့ပတ်စံကုန်တယ်ဆိုရင်မဲ့ तू ကကိုပတ်စံစုထားတဲ့သဘောပဲလေဒီလားပြောချင်တာဒီမလို့အပ်တဲ့တခြား fancy တွေကိုဈေးကြီးပေးပြီးတော့ဝယ်နေမဲ့အစားဒီလိုမျိုးလဝရဏဆိုတာမိန်းကလေးတယောက်အတွက်ရှိလဲရှိသင့်တယ်ဝတ်လဲဝတ်သင့်တယ်ဟိုသင်လဲသင့်တော်တယ်ပေါ့နော်အဲ့တော့ရှင်ရောတော့ဒီလိုလဝရဏတွေပေါ်မှာတကယ်ယူသွပြီးတော့ကြိုက်တယ်ပြီးတော့ရှင်ရောအဲ့လိုရှောက်တွေကိုအရင်စိတ်ဝင်စားတယ်ဟိုစိတ်နဲ့ပစ္စည်းလဲကြိုက်တယ်အခုဆိုရင် feeling ကမဖြစ်နေလဲဆိုတော့ကိုရွှေကွာရွှေနဲ့ပတ်သက်ပြီးတော့လေရွှေကိုကြီးကြီးမားမားအကြီးကြီးတွေအဲ့လိုမျိုးဝတ်ချင်နေတာပေါ့နော်ဆိုတော့မိန်းကလေးအတွက်ကတော့ဟိုရှင်ရုံးလိုပဲသူ့မဲ့မိန်းကလေးတွေရှိမယ်လို့ထင်တယ်အဲ့တော့အလဟတ်တခြားပစ္စည်းတွေကိုရှောက်ဝယ်နေမယ်အစားပေါ့နော်ကိုပတ်စံစားပြီးသားလည်းဖြစ်တယ်ကိုတော်လည်းလှတယ်ဒီလိုပစ္စည်းတွေကိုပဲဝယ်ပြီးတော့စုထားစေချင်ပါတယ်အဲ့လိုအစောဟိုပေါ့ဘရမ်ဘာနဲ့တည်ရဲ့ဆိုတော့ဘယ်လိုပြောမလဲမလို့အဖို့ထလုံးမွတ်တာပေါ့နော်ရှင်ရုံးကဒီလိုဝယ်စားဆိုဒီအင်းကြီးဆိုရင်ဘရာပိုင်မလာတော့ဘာဆိုဒီရှင်ဒီအင်ဂျင်နောက်ကြောမှာလဲကြောပြောင်မှာ cross တွေခတ်ထားရဲ့ဆိုတော့ဘရာပါလိုက်လို့ရှိရင်အင်ဂျင်ရဲ့ဒီဇိုင်းတံမိုးလဲကျတယ်ပြီးတော့နည်းနည်းသိမ့်မလာတော့သလိုဖြစ်သွားတယ်ပေါ့နော်အဲ့တော့ရှင်ကမလို့အဲ့မွတ်ပါဘူးဒါပေမဲ့မွတ်ဝတ်ရမယ့်ဟာမျိုးမွတ်ဖ ೇನೆ လျှောက်သွားနေရတော့မဟုတ်ဘူးပေါ့နော်ရှင်ကအခုဒီလိုမျိုးဝတ်ဆရာမလို့ရတဲ့ဟာလဲဆိုတော့မဝတ်ဘူးပေါ့နော်အဲ့တော့ရှင်ကဝတ်တယ်ဆိုတာလဲသူ့နေရာလေးနဲ့သူ့ဒီဇိုင်းလေးနဲ့သူဝတ်တာဖြစ်တဲ့အတွက်နားလည်ပေးစေချင်ပါတယ်လို့ဆိုဘယ်လိုပြောချင်လဲဆိုတော့ဒါကတော့ဝေဖန်မှာပဲလေရှင်ရွံ့တော်မှာကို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 မကြိုက်တဲ့အပိုင်းလေးရှိတယ်ဆိုတော့ကိုကိုသူများကြိုက်လဲဖို့ဆိုတာဒါရမဖြစ်နိုင်တဲ့ကိစ္စဒါကိုလူတွေကိုမကောင်းတဲ့ဘက်ကနေနားလည်ပေးရမယ်ရှင်ရွံ့ဆိုရင်ကအရင်တော့ဆိုရင်တော့အယံခံစားတဲ့အရာအားလုံးပေါ့နော်အခုနောက်ပိုင်းကျတော့ရှင်သိပ်မခံစားတော့ဘူးဘာဖြစ်လို့လဲဆိုတော့ကိုကသူမမဟုတ်တာကိုစီမှာလက်ရှိဖြစ်ပျက်နေတဲ့အချိန်လေးကိုစီမှာလက်ရှိဖြစ်ပျက်နေတဲ့အကြောင်းအရာတွေကိုကိုရန်ကလွဲပြီးတော့တခြားဘယ်သူမှမသိနိုင်ဘူးအေးအမေတော်မသိနိုင်ဘူး။ခါလေးကိုကြိတ်ပြီးတော့ခံစားနေရတဲ့ကိစ္စရှိတယ်။ဒါအမေတော်မသိနိုင်တဲ့ကိစ္စပဲပေါ့နော်။ဆိုတော့လူတွေပြောသမျှတော့လိုက်ခံစားပြီးတော့နေရင်လည်းမျက်ခွတ်အဲ့လိုဖြစ်နေမယ်ဆိုရင်ဒါကြီးကကို့အတွက်တိုးတက်ဖို့မရှိဘူးဆော့ရုပ်ဖို့ပဲရှိရဲ။ရှင်ရုံးလဲလူပဲအမားမကင်အမားရှိရဲ။ဆိုတော့အဲ့အမားတွေတွေကနေပဲရှင်ရုံးအမှန်ကိုမြင်နေအောင်စူးစမ်းတယ်။ Okay ငါဒါလောက်တော့မှားသွားတယ်။ဆိုပြီးတော့မားတယ် okay ငါမားတော့ငါလက်ခံတယ်ဒါပေမဲ့ရှင်ရောဘယ်တော့မှကိုယ့်ကိုအပြစ်မတင်ဘူးဘာလို့လဲဆိုတော့ကိုယ့်ကိုရှင်ရောချစ်တယ်ဆိုတော့အပြစ်မတင်ဘူးကိုယ့်ကိုအပြစ်တင်ရမှာတနာတယ်အဲ့တော့ okay ငါဒါမားသွားတယ်
ဒါငါမှားသွားရတဲ့အတွက်ဒါငါမလုပ်အောင်မလဲโอเคငါဒါမျိုးငါနောက်မမအောင်ငါလုပ်မယ်ဆိုရယ်စိတ်နဲ့ပဲရှင်ရောရှင်ရောအမားတို့တဖြည်းဖြည်းချင်းပြင်နေပေါ့เนาะဆိုတော့လူတွေရှင်ဟိုမှာအဲ့လိုမျိုးတချို့ negative တွေပြောတဲ့ပုံမှာလဲရှင်စိတ်မဆိုးပါဘူးသူတို့ကတစ်ခါတလေပြောသူတို့ပြောတာတွေကမှန်လို့ပြောနေတာလေကိုကဟုတ်နေရောကိုကိုကဖောင်းနေရောလူတွေမြင်မှာဆိုတော့ကိုကအဲ့လိုသူများမျက်စိထဲမှာကြည့်လို့မရအောင်လေကိုကြည့်လို့မရတာဒါကိုကိုယ်တိုင်နဲ့ပဲဆိုင်နေအဲ့တော့ပြန်တွေးလိုက်တယ်အော်ငါနေမိတာဟုတ်အဲ့ငါနောက်ခါလို့မနေရဘူးဆိုတော့ကိုယ့်ကိုယ်ပဲပြန်ပြီးတော့တွေးလိုက်တယ်ပေါ့နော်အဲ့တော့တော့ဘလို့ပဲနေနေရှင်ရောကောင်းစီပဲဖြစ်စေစိုးစီပဲဖြစ်စေဝေဖန်တဲ့လူတွေအကုန်လုံးရှင်ကျေးဇူးတင်တယ်သူတို့ဝေဖန်မှုတွေရပဲရှင်ရောဟိုကောင်းတဲ့အရာတွေဖြစ်စေရပါပေါ့နော်အဲ့တော့ဘလို့ဝေဖန်မှုမျိုးပဲနေနေရှင်ရောကတော့လက်ခံပါတယ်ကျေးဇူးနဲ့တင်ပါတယ်ဝေဖန်ပေးကြတယ်